ခုတစ်ခါနားဆင်ရမယ်တခြင်းတစ်ပုတ်ကတကြံကာလနဲ့အလိုက်ဖက်အညီဆုံးရွေးချယ်ထားတဲ့တခြင်းလေးတစ်ပုတ်ပြာဟာဒီချင်းပါလေတကြံမိုးရီတကူးလေးတဲ့ဟာနာမည်လေးကစမ်းနေတာဟဲ့နာမည်တင်စမ်းတာမဟုတ်ရေးသားတဲ့စာရေးဆရာကလည်းကံရွယ်မြောက်စာရေးဆရာကြီးစံနေရဥလာထုတ်ပဲဗျာဟာဆရာဥလာထုတ်ပဲဟုတ်ပါဗျာဟာဒါပြင်ကျွန်တော်စုံမဲ့လူလည်းသိချင်တယ်စုံမဲ့အဆိုတော်ကခင်ဗျာကြားဘူးမှာမဟုတ်ဘာဖြစ်လို့တာတူမအောင်ဗျာတာတူဟုတ်တယ်ဟာခင်ဗျာဘာလို့ရှောက်ပေါက်ရလဲဟာလေဟာအဲ့ဒါရုပ်ရှင်မင်းသားဖိုးတောက်ကြာဟာခင်ဗျာလည်းဗျာတာတူမအောင်ပါခင်ဗျာကျွန်တော်ကိုလာပြီးဘက်ကင်းမြိုင်နဲ့အဲ့ဒီကလေးကကျွန်တော်ငငယ်လေးကထိန်းကြောင်းလာခဲ့တဲ့ကလေးလေးဖိုးတောက်ကြာဟာတာတူမအောင်အဲ့ဒီလိုလိုတကြံမိုးရေတကူးလေဆိုတဲ့တချင်းကိုဆိုထားတာတားတူမောင်လားဖိုးတော့ကြာလားဆိုတာပြီးရင်ခင်ဗျားလည်းကျွန်တော်ဒီနေရာမှာဖြည့်ညှိကြည့်အောင်ရှင်းမယ်ကြည့်တာပြီတော့Baby.